이제 그래서 딴에서 넣어. 내 수에 넣어. 비두 아트소 아트소 밀로송 도매루 뵤레 판안케안 미다스칸가 개인 타인다 따쩨지 솔라르윈 핏바레 스그빈 타마 뼛송 도아게레 따게도 장두구 사푸이 게제레 개인 비네 미다 따퍼테마 따쩨지 솔라르윈 하 뚜우 아파윈 보 두하 개인 비네 먀빠인 딴나오지 자리 핏비 미다 따퍼레고 웬야옥 따원 탄송 게라 나니 따게 바비 KBN의 미달 탑과 테마 뚜루웨 외양 따운 탄성니래 산나운에다 KBN 따인나리 암야수 빠윈나고 뛰어야바래 대개로 때째지 솔라르하 저그빈 따운에 세마우 비그랜 2016군인가 저그빈 따모마 콩자디 송도아래 변태 나이간다구 꾸니게제 룩상게래 미달 탑과 테마 빠윈게두 뚜루래 핏다바 အဲ့ဒီ တုန်း က တော့ မိသက် စင်တဲ့ စင်္ဃာစ အတွေ့အကြုံ ရှိ သေး ပေမဲ့ အန်ရည် များတဲ့ 6 ကဘာ စုံ က နေ တောင် ထင့် ကို ပြင်သစ် နိုင်ငံ သားရဲ့ အလောင်း ကို ခက်ခဲခဲခဲ နဲ့ ရအောင် တည်ထုတ် နိုင် ရတယ် လို့ တက်တက်ကြီး စောလာ လွန် က ဆို ပါ တယ် တီတီ ကြက်တဲ့ အာ ဖြစ် ပြီး ပြော တက်တဲ့ အာ လို့ တီတီ ကြက်တဲ့ တရား ကြတော့ သူ က ဘယ်လို ပြော မလဲ ကျွန်တော် က မြင် တော့ မြင် ရတယ် စင်းတဲ့ ချိန် မှာ ဒီမျိုး တဲ ပဲ စင်း ရ ဒါကြောင့် ဒီ အခု မင်္ဂလေး ရတော့ ပတ် ပြီးတော့ စင်း လို့ ရ ဖာရောက်ပါဒီဒီဒီကတော့သက်တာဒါပေမဲ့ကျွန်တော်ဆက်စားချက်အသက်ကိုစမ်းသိတော့နေရာတိကျမသိတော့ဆရာရခဲ့တော့ဒါပေမဲ့ဒီကစင်မှုကတော့နည်းနည်းလို့ပေါ့ဒီတော့တွေ့ရတယ်ဒါပေမဲ့ဆင်းတဲ့အချိန်မှာတခါတည်းဇော့ပဲဆင်းရတယ်ဒီပတ်ပတ်ဆင်းဆင်းလို့ပင်တဲ့နေရာနဲ့တက်ကတူအကြောင်းလူရဲ့စာဖွေကင်ဆယ်ရေးလုပ်ငန်းတွေမှာကိုယ်တိုင်ပါဝင်ခဲ့တဲ့တက်တက်ကြီးစောလာလွင်ကဖြစ်စ
那那不是阿爹对没修过，阿爹没修过，比给的钱嘛，就说阿爹娘的，娘钱来批的，回家说你来都要的比较多，那那小区都要，嗯，谁批的？开的时候就说一点嘛，就说。啊对回来比如说等他来清哈沙比如但是对比如说怎么样第二就给就是第导演请你我不知道第导演请你我不知道就是说那么那么容易我的安全比如说是当然都弄再说说也弄ဆုံးနဆက်ငါးရက်နေ့ညနေပိုင်းကဂျောကပင်တောင်တက်ရင်ပြောက်ဆုံးသွားတဲ့တက္ကသိုလ်ကျောင်းသူကိုကင်စင်ရေးလုပ်ငန်းဆောင်ရွက်ရမှာမိသားတက်ဖွဲ့အနေနဲ့တရဲကြောကြာစာပွေခဲ့ရတာပါကုညီကင်စင်ရေးလုပ်တဲ့ပထမနေ့ရက်မှာစာပွေကင်စင်မှုတွေဆောင်ရွက်နေပြီမဲ့ပြောက်ဆုံးနေတဲ့တက္ကသိုလ်ကျောင်းသူကိုရှာမတွေ့ခဲ့ပါဘူးဒါပေမဲ့ဒုတိယမြောက်ကြီးမှာတော့ဘူဇတ်တပ်ဖွဲ့အနေနဲ့ဒရုန်းကူညီရယူပြီးတောင်ဆောင်တနေရမှာသေဆုံးနေတဲ့တက္ကသိုလ်ကျောင်းသူကိုတွေ့ရှိသွားခဲ့တာပါကျောင်းသူရဲ့ဆံငယ်တော်တွေ့ရှိခဲ့တဲ့နေရာရဲ့ပေ300ကျော်အကွာတောင်အောက်ခြေမှာတွေ့ရှိခဲ့တာဖြစ်ပါတယ်ဒါပေမဲ့အလွယ်တကူတော့တွေ့ခဲ့တာမဟုတ်ပါဘူးလူပဲဟုတ်တယ်တပည့်တွေနဲ့ဒီနေရာတော့ဟဲ့ဒရုန်းလူအမျက်စစ်ဆိုင်းနေတဲ့တောင်ပေါ်မှာဒရုန်းပြင်တန်းပြီးရှာဖွေဖို့ကလည်းဖြစ်ခဲ့ပါတယ်ဖြစ်ရတော့ပြီဒီအပြင်ကျောင်းသူရှိရာပေ300ကျော်กว่าကတောင်ကပယံကျောင်းနဲ့ထဲကိုမိသက်တစ်ဖွဲ့အနေနဲ့တဆင့်ပြီးတဆင့်ခက်ခဲဆင်းခဲ့ရတယ်လို့ဖန်မီသက်စခန်းမှုဒီဟာမျက်ဆွေကအခုလိုပဲပြောပါတယ်ဆိုဆိုသူ့မထနဲ့သူ့မစမ်းစင်လာတယ်မင်းနဲ့အကျိုးကလုံးဝရှာပြီးလိုက်တောင်ဆောင်ဖြစ်တဲ့အတွက်ကျောင်းတွက်ဟိုကျိုးအမခံမနေရတယ်တော်တော်ခက်ခက်ခဲဖြစ်ရတယ်ဒါပေမဲ့ဆိုတော့ကျွန်တော်တို့ဒီတောင်ပေါ်မှာဖြစ်တဲ့အတွက်တောင်ပေါ်ပေါက်တဲ့တပည့်တွေကဟိုမမြဲဘူးတက်ပြီးတော့အဲ့တော့ကျောင်းကြီးငယ်တွေထပ်ပြီးတော့တို့ဆိုင်းကျိုးတွေဆွဲဆိုင်းကျိုးတွေဆွဲပြီးတော့တို့ဟိုတပည့်မှာခြေပြီးတော့နောက်ထပ်ဟိုအုံမြစ်တွေမှာဆာတော့လက်ရှိဟိုကဲစိပစ္စည်းပါတဲ့တန်တိုင်းတွေပါယူပြီးတော့ကျွန်တော်ဆိုင်းခဲ့ပြီးတော့ဟိုဆင်းခဲ့တယ်တို့စဆင်းရှာတဲ့ချိန်မှာယူရီဆိုင်နဲ့ဆိုတဲ့ခဏတော့ကျွန်တော်တို့ဆောက်လိုက်ရမယ်။ဆန်ကမင်း20လောက်ဆောက်လိုက်ပြီးတော့ကျွန်တော်တို့အဲ့မှာနည်းနည်းဒီတာပြီးဆိုတာနဲ့ဒုံးခွေရနေတဲတဲ့စားရခဲ့တာ။ဟိုတဲ့မှာကျွန်တော်တို့ဆင်းတယ်။ဆင်းမှုကြည့်တဲ့ချိန်မှာကျွန်တော်လေးကိုကြောင်းနေခဲ့တယ်။အဲ့တော့ကြောင်းကြီးငယ်လေးနဲ့ကျွန်တော်နဲ့နောက်ထပ်တန်းကြီးဆက်ချပြီးတော့တောင်းနှစ်ခုကြောင်းဆင့်ပြီးတော့
တော်တော်များများဆောင်ဆင်းတော့တတိုင်းဟိုတတော်ပြီးတတော်ပြီးနောက်ထပ်တက်နေရအောင်ထပ်ပြီးကျူးထပ်ကူးပြီးတော့သွားခဲ့ရအောင်ခက်ခဲတာတော့ဘယ်နည်းနည်းအသက်တော့ဆုံးရတာပေါ့တယောက်တက်တယောက်ဆင်းတယ်ဆင်းတဲ့ချိန်မှာဘဝနေပြီးတော့ဟုတ်ကြောက်တယ်ကြူကြတယ်တက်ရတယ်များတယောက်ဆင်းပြီးတာနဲ့အုတ်ထုတ်လေးဆောင်မယ်အပေါ်မုံမကြည့်ဘူးကျွန်တော်လည်းကွေရမှာတောင်းဆောင်ခွေရမှာလေအစင်းသားဖြစ်ကျွန်တော်ညီပြောင်းဆိုဆိုဒီကောင်လေးဆိုဆိုဘဝနဲ့ကြာလို့ချက်တော့လည်းထိပါအဓိကတော့ကျွန်တော်တို့ဒီငယ်တွေရဲ့ဆွမ်းဆောင်ရည်နောက်စီလုံးမှုတွေအဓိကပါစီလုံးမှုတော့ဆွမ်းရည်ရှိဖို့လဲဘယ်လိုလဲပေါ့သစ္စာရှိရာ6နှစ်ထဲကိုဆင်းပြီးကားရောက်ကယ်ဆယ်ရမှာအခက်အခဲရှိနေမဲ့ပြန်လည်ထိထုတ်တဲ့နေရာမှာတော့အခက်အခဲရှိခဲ့တယ်လို့ဖန်ခန်မီဇက်ခန်ကတက်ကြွကြီးချစ်ကိုကအခုလိုပဲပြောပါတယ်လူနာကိုပြန်ဆွေးတင်ရမယ်အနေအားပေါ့အဲ့ဒါလေးတွေတော့အခက်ခဲတော့ရှိတယ်ဟိုဆင်းရတဲ့နေရာမှာကျတော့ကျွန်တော်တို့ကကျူး2ဆင်းလောက်ဆင်းရတာ3ဆင်းလောက်ဆင်းရတာရှိတယ်အဲ့အရာမျိုးလေးတွေဆင်းရတာတော့အခက်အခဲဆိုပေမဲ့ကျွန်တော်တို့ပြောစလောက်ပေါ့ပြီးတော့ခက်ခဲတော့မရှိဘူးအရာမျိုးလေးကိုပြန်ဆွဲတင်လူနာကိုပြန်ဆွဲတင်ရတဲ့အချိန်မှာကျွန်တော်တို့ကတောင်းကပင်ရံတွေကိုတွေ့ကပ်ပြီးတော့ပြန်ဆွဲတင်ရတဲ့အရာမျိုးလေးတွေတော့ရှိတယ်တည်ဆုံနေတဲ့အကြောင်းသူကိုဒေသခံရွာသားတွေရဲ့အကူအညီနဲ့တော်လန်းကနေတစဉ်တောင်တက်လန်းနေရာအထိကြအောင်ခက်ခဲတည်ထုတ်လာခဲ့ရတာပါလမ်းကြောင်းဆိုပေမဲ့ကျွန်တော်တို့ပြောရွာသားပြောတာလမ်းကြောင်းတော့မဟုတ်ဘူးအဲတဘော်တွေကိုပြန်ပြေနေတဲ့အချိန်မှာဒီတိုင်းမှာကျွန်တော်တို့လမ်းလေးပေါ့သွားလို့ရတဲ့နေရာလေးကိုကတ်ပြီးတော့တဘော်တွေကို2ယောက်တည်လို့ရတဲ့ဟာဆို2ယောက်လောက်တည်လိုက်နည်းနည်းကတ်အောက်ချပြီးတော့ဆွဲတင်လိုက်ဒီဆောင်နဲ့ဆွဲတင်လိုက်အဲ့လိုလေးတွေတော့ပါတော့တော်လန်းကြောက်တောင်ဆောင်တိုင်းပဲပေါ့ကျွန်တော်တဘွဲနေတယ်ဘယ်တော့မှတော့ကျွန်တော်တဘွဲမနေဘူးဆက်ပြီးတော့လည်းကြိုးစားနေပါလားတကြကြီးချစ်ကိုဟာမြောက်ဒီမှာတာဝန်ကျခဲ့စဉ်တုန်းကမြောက်ဒီတောင်ပေါ်လမ်းဟောင်းမှာပြင်ကျသွားတဲ့ကားတွေကိုကူညီကယ်ဆယ်တဲ့နေရာမှာလဲပါဝင်ခဲ့မှုတဲ့အတွေ့အကြုံတွေရှိတာပါတက္ကသိုလ်ကျောင်းသူကိုစာပေကယ်ဆယ်တဲ့နေရာမှာမိသက်တပ်ဖွဲ့အင်အားက24ဦးဖြစ်ပြီးလူမှုကယ်ဆယ်ရေးအသင်းတွေရဲတပ်ဖွဲ့ဝင်တွေပါဝင်ဒေသခံဂျာသားတွေလည်းဝိုင်းဝန်းကူညီစာပေပေးခဲ့တယ်လို့ဖန်ခရံမိသက်ဦးစီးမှုဦးတန်းစံကြီးကဆိုပါတယ်ဒီတက်ဆက်ထဲပေါ့နော်ဆင်းလို့မရအောင်တောင်းချိုးနေရ90ဒီဂရီမှတ်တယ်ချိုးနေရကဒီ90မှတ်ပြီးတော့မှအောက်မှာသူကမြေကျောနဲ့မဆက်ဘဲနဲ့သူကဟိုမြေကျောပြတ်တယ်လို့ဖြစ်ပြီးတော့မြေကြီးနဲ့ဆင်းသွားတယ်အဲ့နိုင်ရန်ဆုံးသွားရင်အောက်မြေကြီးကိုမရောက်မရောက်ဘဲနဲ့နောက်ထပ်တစ်ခါတဆင်းထပ်ဆင်းရအဲ့တော့အမျိုးဖြစ်တဲ့အတွက်ကျွန်တော်တို့ကဘလူနီးကိုရွေးချယ်လိုက်တယ်ဆိုတော့ဟိုခြေကုပ်ယူရတဲ့အနေအားကိုကျွန်တော်ခြေကုပ်ယူမယ်ကျွန်တော်တို့တင်းသုံးခုခွဲလိုက်တယ်ပေါ့ကျွန်တော်တို့တက်စိတ်သုံးတော့ဖွဲ့ပြီးတော့ရှာဝေကစိတ်တက်ဖွဲ့သုံးပြီးတော့တက်စိတ်တက်ကိုကျွန်တော်တို့ကဒါဆင်းခိုင်းပြီးတော့တက်စိတ်နှစ်ကိုတော့အတူအကူနေနဲ့ကျွန်တော်တို့ဒါဆောင်ရတာပေါ့အဲ3ဆင်းကိုကျွန်တော်တို့ဒါဆင်းပြီးတဲ့အခါမှာဒီတက်ဖို့ကြီးတွေးရှိတဲ့နေရာကိုကျွန်တော်တို့ရောက်သွားခဲ့တာပေါ့နော်ပေးကျွန်တော်တို့ဆင်းခဲ့တဲ့အနေထားအရဆိုတော့ကျွန်တော်ပေး300ကျော်အနေထားတော့ပေး300တော့မကောက်ပေး300ကျော်အနေထားတော့တွေ့တော့ပြင်းပြင်းနဲ့မှတောင်တက်ခီးသားတွေလာရောက်တာများလာကြောင့်မကြာခဏဆူတလို့ထိခိုက်မှုတွေဖြစ်ပွားခဲ့တာတွေရှိပါတယ်။ပြီးခဲ့တဲ့အခါတုန်းကလည်းတောင်ဝိုင်းတောင်ပေါ်မှာပြုတ်ကျနေတဲ့နိုင်ငံသားလူတူကိုလည်းမိသက်တပ်ဖွဲ့ကတောင်ရောက်ကယ်ဆယ်ခဲ့မှုပါတယ်။တောင်ဝိုင်းတောင်နဲ့ဇဂမင်းတောင်ကိုတက်ရောက်ပြီးထိခိုက်မှုတွေရရှိသွားတဲ့သူတွေကိုမိသက်တပ်ဖွဲ့ဟာပြင်းပြင်းနဲ့လူမှုကယ်ဆယ်ရေးအသင်းနဲ့ပေါင်းပြီးတောင်ရောက်ကူညီဆောင်ရွက်ပေးခဲ့တာပါ။ဒါပြီးမိဘရေဘတဘွားဘေးတွေမှာလည်းမိသက်တပ်ဖွဲ့ဟာထိတ်ဆုံးကနေပါဝင်ခဲ့တာပဲဖြစ်ပါတယ်